ဟုတ်ကဲ့မင်္ဂလာပါမြန်မာလင်းစကကျူပါတယ်ကျွန်တော်ဒီအပိုင်းမှာတော့ကျွန်တော်တို့ကုတ်ရေးတဲ့အခါမှာစမတ်ကြကြဖြစ်အောင်ကုတ်တွေဖြစ်အောင်ဘယ်လိုရေးမလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးခြင်းပါတယ်ဟုတ်ကဲ့ကျွန်တော်တို့စပြီးတော့လေ့လာလိုက်အောင်ဗျဟုတ်ကဲ့ကျွန်တော်ခေါင်းစဉ်ကိုတော့ဒီစမတ်ကုတ်တာတယောက်ဖြစ်စီဖို့ဆိုပြီးတော့ခေါင်းစဉ်ပေးထားပါတယ်အဲ့တော့ဒီစမတ်ကုတ်တာတယောက်ဖြစ်အောင်စမတ်ကုတ်တာတယောက်ကုတ်ကိုဘယ်လိုဖြစ်မလဲဆိုတာဘယ်လိုဘယ်အချိန်မှဖြစ်နေပြီလဲဆိုတော့ကုတ်ကိုသိအောင်ပေါ့နော်အဲ့တော့ထုံးစံတိုင်းကျွန်တော်တို့ညီအဲ့ဒါကိုဘာနဲ့တိုင်းတာမလဲဆိုတော့ဓာတ်တွေမဖြစ်ရင်ဒီလိုဖြစ်ပြီဆိုပြီးတော့ကျွန်တော်တိုင်းတာလို့ရပါတယ်အဲ့တော့ကျွန်တော်တို့ကုတ်တွေရေးတဲ့အခါမှာတခါတခါကျရင်ကိုယ့်ရဲ့ skill set တွေကဘယ်အချိန်မှာအဲ့ skill set တွေကမြင့်သွားပြီလဲဆိုတော့ကိုယ့်ကိုပြန်ဆန်းစစ်ဖို့လိုတာပေါ့နော်အဲ့တော့အဲ့ဒီပေတံလေးတွေအကြောင်းကျွန်တော်ပြောပြချင်တာပေါ့ပထမအုပ်ဆုံးပေတံကဟိုဘယ်လိုပြောမလဲဆိုတော့ရှေ့ကအောင်မြင်အောင်ရေးသွားတဲ့ဒီဟိုဘယ်လိုပြောမလဲကုတ်ဒီအတိုင်းပေါ့နော်လိုက်ကူးချပြီးတော့ရေးနေစဲလာပေါ့နော်အဲကျွန်တော်ဒီဘက်ဘေးမှာပုံပြထားသလိုပေါ့ control c control v ပေါ့ရှေ့မှာအောင်မြင်အောင်ရေးသွားတဲ့ကုတ်ဒီရှိတယ်အဲ့ဒါကိုကနောက်ကနေပြီးတော့ဆက်ခံလိုက်တယ်အဲဆက်ခံပြီးတော့သူရေးတဲ့ကုတ်ဒီအတိုင်းတသွေးမတိလိုက် copy ကူးပြီးတော့copy paste လုပ်တယ်ပေါ့နော် copy paste လုပ်တဲ့ developer ပဲဖြစ်နေသေးတယ်ကိုကိုတိုင်းတောင်မှအဲ့ဒီကုတ်ဒီရဲ့ copy ကူးလိုက်တဲ့ကုတ်ဒီရဲ့ဟိုဘလိုလဲပတ်တယ်လဲနောက်ဘလိုလုတ်တယ်လဲဆိုတော့ကိုတေချာမသိသေးဘူးအဲ့လိုခြေနေမျိုးဆိုရင်တော့ဒါကကိုက smart coder တယောက်မဖြစ်သေးဘူးလို့ကိုသတ်မှတ်လို့ရပါတယ်အဲ့တော့ဒီတိုင်းမကူးပါနဲ့သူတို့ဘာကြောင့်ရေးထားတာလဲဘလိုရေးထားတာလဲဆိုတော့တေတီချာချာလေ့လာပါအဲ့လိုလေ့လာပြီးတော့မှကျွန်တော်တို့အဲ့လိုလုံးမှသာကျွန်တော်တို့ဟိုကိုပိုင် code တွေဖြစ်မယ်ပေါ့နော်အဲ့တော့အဲ့လိုမဟုတ်ဘဲနဲ့သူရေးထားတာဒီလိုရေးလိုက်ရင်ဒီလို copy ကူးလိုက်ရင်ဒီလို paste လုပ်လိုက်လို့ရှိရင်ဒီလို run တယ်กว่าဆိုအဲ့လိုမှတ်ထားပြီးတော့အမြဲတမ်းအဲ့လိုလိုက်လုပ်နေမှာဆိုရင်တော့ကျွန်တော်တို့ smart coder မဖြစ်သေးဘူးလို့သတ်မှတ်လို့ရပါတယ် okay အဲ့တော့နောက်တစ်ချက်ကကြတော့ဘယ်လိုပြောမလဲဆိုတော့ပုံစံလူ code တွေကို project တစ်ခုထဲမှာအချိန်ချင်းကူးထည့်နေရဆဲပဲလားဆိုတာဘယ်လိုမျိုးလဲဆိုတော့အဲ့ကျွန်တော်တို့ project တစ်ခုရေးတယ်ဗျအဲ့ရေးတဲ့အခါကြလို့ရှိရင်အဲ့ project မှာတော့ code တွေကပုံစံတွေတူနေတယ်အမှန်ဆိုအဲ့လိုပုံစံတူတဲ့ code တွေကိုကျွန်တော်တို့တွေဘာကြီးလုပ်လို့ရလဲဆိုတော့ကျွန်တော်တို့ဒီဟိုအထဲမှာ inheritance တို့နောက်တစ်ခါဒီကျွန်တော်တို့ delegation တို့အဲ့လိုမျိုးတွေပေါ့နော်ပုံစံမျိုးစုံတွေလုပ်လို့ရတာရှိတယ်အဲ့ဒီနီးစနစ်တွေရှိတယ်ပြောရင်ဗျဟို software နဲ့ပတ်သက်တဲ့ design pattern တွေကိုမသိတဲ့ခါကျတော့ဘာဖြစ်လာလဲဆိုတော့ code တွေကဟိုဘယ်လိုဒီနေရာမှာတခုဆိုလို့ချင်းဟိုအပေါ်ကကိုယ်ကို copy ကူးပြီးဒီအောက်ထဲမှာ paste လုပ်လိုက်ဟိုအပေါ်ကခုနက copy ကူးတာကျတော့သူများရှေ့က copy ကူးတာဒီကောင်ကျတော့ကိုယ့်ကုတ်တွေကိုပဲကိုယ့်ကကိုပြန်ပြီးအချိန်ချင်းပြန်ပြီး copy ကူးနေတယ်ဆိုရင်ဒါအသေးကြတယ်ကိုယ့်ကစမတ်ကုတ်တာမဟုတ်သေးဘူးလို့သတ်မှတ်လို့ရပါတယ်နောက်တစ်ခုကကျတော့ကုတ်တွေရေးနေတဲ့အခါမှာကြလို့ရှင်ကျွန်တော်တို့ကဘာတွေလောက်လာလဲဆိုတော့ကျွန်တော်တို့ဒီ coding skill set တွေထဲမှာနံပါတ်1ကကျွန်တော်တို့ဒီ developer skill set ပေါ့နော် developer တွေရဲ့ skill set တွေထဲမှာနံပါတ်1ကဘာလောက်လာလဲဆိုတော့ကျွန်တော်တို့coding skill set ပေါ့ကုတ်ရေးတတ်တဲ့အလေးချင်းရှိရတယ်နံပါတ်2က problem solving skill set ပြဿနာဖြေရှင်းတတ်ပြဿနာဖြေရှင်းတာကတော့ရှင်းပါတယ်ကျွန်တော်တော်တော်များများ Google မှာလိုက်ရှာတယ်နောက်ပြီးတော့သူများတွေရေးထားတာတွေကြည့်တယ်အဲ့လိုပုံစံမျိုးနဲ့ပြဿနာဖြေရှင်းတယ်နောက်တစ်ခုကကျတော့ development skill set လို့ခေါ်တယ်အဲ့ဒါကျတော့ဘာလဲဆိုတော့သူများတွေနဲ့ပူးပေါင်းဆောင်ရွက်တဲ့အပြင်ကိုကျွန်တော်တို့ကုတ်ရေးတာဗျာ project တစ်ခုကိုတစ်နှစ်ကြာတယ်ပေါ့အဲ့လိုတစ်နှစ်ကြာတဲ့အခါနောက်တစ်ခေါက် project တစ်ခုထပ်ရေးရင်လည်းအဲ့ဒီမှာလည်းကျွန်တော်တို့ထပ်ပြီးတော့တစ်နှစ်ထပ်ကြတယ်နောက်တစ်ခေါက် project တစ်ခုချင်ကြီးလည်းတစ်နှစ်ထပ်ကြမယ်ဆိုကျွန်တော်တို့ကအလုံးဝအတိတ်ပဲမရှိဘူးတကယ်တမ်းကပထမတစ်ချိန်မှာ project ကတစ်နှစ်ကြာခဲ့တဲ့ project ကနောက်ချိန်မှာ6လဖြစ်ရမယ်နောက်ချိန်မှာ3လဖြစ်ရမယ်နောက်ချိန်မှာ1လဖြစ်ရမယ်နောက်တစ်ချိန်မှာဆိုလို့ရှိရင်ဒီ customer site ကိုသွားပြီးတော့သူ့ရဲ့ဒီ requirement ကို analysis လုပ်ပြီးတော့လည်းပြန်ပြီး report ပြန်တင်ပြီးတော့ကိုယ့်ထဲမှာရှိတဲ့ module တွေနဲ့ချိတ်ဆက်ပြီးတော့ကောက်ဆက်လိုက်တာ ਨੇ ကျွန်တော်တို့ရဲ့ code တွေကအစင်းသိဖြစ်ရမယ်ဗျအဲ့ဒါမှပဲကျွန်တော်တို့ရဲ့ဒီ developer တွေကချမ်းသာမှာမဟုတ်ရင်တခါလာလဲတစ်နှစ်နဲ့ဆိုကျွန်တော်တို့ဒီ code တွေနေရေးတာလေ့လာတဲ့အချိန်တွေပေးရတာနဲ့အဲ့တော့နောက်ပြီးတော့ပြီးတော့ပတ်စံမရတာနဲ့တစ်နှစ်တခါ project ရေးရတာနဲ့ကျွန်တော်အဲ့ဆိုရင်သေးကြတယ်ကျွန်တော်တို့ဟိုဘယ်လိုပြောမလဲ project ကောင်းကောင်းအောင်ရေးလိုက်ရမှာမဟုတ်ဘူးသေချာချမ်းသာမှာလည်းမဟုတ်အဲ့လိုတကယ်တမ်းကဘာပေါ်မှာဒီ software company တွေချမ်းသာလာဆိုတာဘာလဲဆိုတော့အဲ့ module တွေအရင်ရှိလို့ဥပမာဗျာကျွန်တော် Oracle လို့ဟာမျိုး Oracle ဆိုလို့ရှိရင်သူ့မှာ ready made module တွေအများကြီးရှိအကုန်လုံး modular structure တွေနဲ့အကုန်ဒီစောက်ထားပြီးသားကျွန်တော်တို့ဒီ UI ကို system analyst team တကူကဒီ customer site ကိုသွားမယ်ဘာတွေရရမလဲဘာ module တွေလိုလဲဆိုတာကို study လုပ်လိုက်တာနဲ့သူတို့ရဲ့software team ကိုပြန်ပြီးအကြောင်းကြားလိုက်တာနဲ့အဲ့ဒါဆိုရင် ordinary တော့ဒီ module တွေထည့်ရမယ်ဆိုတော့သူတို့ကိစ္စပြတ်သွားပြီသူတို့အတွက်အလွန်ဆုံးချိန်ယူရင်ဘယ်လောက်မှယူရမှာမဟုတ်ဒါပေမဲ့ကျွန်တော်တို့အဲ client site ကတော့သူနဲ့တန်ကြီးပေးလိုက်ရပြီပေါ့နော်အဲ့ဒါအဲ့လိုမျိုးဖြစ်မှာလားကျွန်တော်တို့ရဲ့ကုတ်တွေနေရာစမှတ်ကြပါမယ်အဲ့တော့ကျွန်တော်တို့ကုတ်ရေးတဲ့အခါမှာနောက်ပြန်သုံးရမယ့်ကုတ်တွေလားဒ
ဒါတွေကအချိန်ချင်းပြန်သုံးရမယ့်ကုတ်တွေလားဒါမှမဟုတ်လို့ရှိရင်အသစ်ဆောင်ရမယ့်ကုတ်တွေလားနောက်တစ်ခါအသေးထားရမယ့်ကုတ်တွေလားစသည်ဖြင့်တေချာကွဲကွဲပြားပြားမြင်တတ်ဖို့လိုတယ်ကျွန်တော်ပြောတာတော့ဒီမှာတော့နည်းနည်းလေးရှုပ်သွားတာပေါ့နော်ဒီကုတ်တွေကနောက်ပြန်သုံးရမယ်ဟာဟုတ်ပြီနောက်ပြီးတော့ဒီကုတ်တွေကတော့အချိန်ချင်းပြန်ကြော့ပြီးသုံးနေရမယ်အာနောက်တစ်ခါကျဒီကောင်ကတော့ငါတို့အစ်ထပ်ပြီးတော့စောက်ထားရမယ်ဒီကောင်စောက်ထားတာကငါတို့ဘယ်လိုမော်ကျူးနေနဲ့ခွဲထုတ်ထားမယ်နောက်ပြီးတော့ဒီကုတ်တွေကတော့ဖြင့်ငါတို့အောက်ဖန်အောက်ခံအထိုင်နေနဲ့အသေးထားထားရမယ်အဲ့လိုမျိုးတွေမြင်တတ်ဖို့လိုတယ်အဲ့လိုမမြင်တတ်သေးဘူးဆိုလို့ရှိရင်ကျွန်တော်တေချာတယ်အာဒါစမတ်ကုတ်တာမဖြစ်သေးဘူးလို့ပြောလို့ရပါတယ်ဟုတ်ကဲ့အာကျွန်တော်နောက်ထပ်တစ်ချက်ကကြတော့တနေရာတိုင်းကပြောင်းလိုက်ရင်ရတဲ့ဟာကိုနေရာတိုင်းမှာလိုက်ပြောင်းနေရစေလားဥပမာထားပါတော့ configuration လို့ဟာမျိုးပေါ့ဗျာအခုမှ site title လို့ဟာမျိုးကျွန်တော်တို့ထည့်မယ်ထည့်တဲ့အခါ site title ကိုကျွန်တော်တို့ source code တနေရာမှာထည့်ထားတယ်အဲ့ source code တနေရာမှာထည့်ထားတာကိုအဲ့ site title နဲ့ပတ်သက်သမျှရှိသမျှသက်ဆိုင်ရာ file တွေအကုန်လုံးမှာကျွန်တော်လိုက်ချင်းနေရတယ်ဆိုတော့ဒါကျွန်တော်လုံးဝစမတ်မကြသေးဘူးသိကြတယ်ဘာကြောင့်လဲဆိုတော့တနေရာကိုချိန်လိုက်တာနဲ့နေရာဆုံးအကုန်လုံးပြောင်းသွားအောင်လုပ်နိုင်ဖို့လိုတယ်အဲ့ဒါမှသာကျွန်တော်တို့စမတ်ကြတဲ့ code ဖြစ်မယ်အဲ့လိုမမြင်တတ်သေးဘူးအဲ့လိုမရေးတတ်သေးဘူးဆိုရင်တော့ကျွန်တော်တို့စမတ် code ဖြစ်ဖို့မဖြစ်သေးဘူးလို့ကျွန်တော်တို့ယူဆလို့ရတယ်ပေါ့နော် okay အဲ့တော့နောက်တစ်ခုကကြတော့စမတ်ကြရဲ့ကုတ်တာတွေရေးတဲ့အာကုတ်တွေကိုဖတ်တဲ့အခါမှာအခက်အခဲတွေဖြစ်နေသေးလားပေါ့နော်ဆိုလိုတာကအာကျွန်တော်တို့စမတ်ကုတ်ရင်းဖြစ်ဖို့အတွက်ကစမတ်ကုတ်တာတွေရေးထားတဲ့ကုတ်ကိုဖတ်နိုင်ဖို့လိုတယ်အဲ့ဒါကအရင်အရေးကြီးပါတယ်ဥပမာကျွန်တော်တို့ Laravel သုံးတယ်ပေါ့နော်အဲ့တော့ Laravel framework ထဲမှာရှိနေတဲ့ source code တွေတိပါကျွန်တော်တို့ဖတ်နိုင်ရမယ်အာသူတို့ဟာတော့သုံးချနေုံတက်တက်မဟုတ်ဘူးသူတို့ရဲ့ source code ဆီအတွင်းထဲမှာဘယ်လိုချိတ်ဆက်ထားတယ်ဘယ်လိုသွားတယ်နောက်တော့ဘယ်လို design pattern တွေကိုသုံးတယ်ဘယ်လိုရေးထားတယ်ဆိုတော့ကျွန်တော်တို့ဖတ်နိုင်ဖို့လိုပါတယ်အာဆက်လာချင်းမှာတော့ဒါ beginner level အနေနဲ့အဲ့လိုဖတ်ဖို့ဆိုရင်အခက်အခဲရှိပါလိမ့်မယ်။ smart coder တွေဆိုတာသူတို့အရင် smart ကြတဲ့အတွက်ကြောင့်သူတို့ရေးတဲ့ code တွေကလည်းအရင် smart ဖြစ်ပါတယ်။အဲ့ဒါကိုလိုက်ဖတ်နိုင်ဖို့ဆိုတာကျွန်တော်တို့လည်း smart ဖြစ်ဖို့လိုတာပေါ့နော်။အဲ့လို smart ဖြစ်ဖို့ဆိုရင်ကိုယ်မှာဝမ်းစာပြေးဖို့လိုတယ်။အဲ့လိုဝမ်းစာပြေးမှဒီ smart coder တွေကိုဖတ်လို့ smart coding တွေကိုကျွန်တော်တို့ဖတ်ပြီးတော့နားလည်နိုင်ပါမယ်။အဲ့လိုမျိုး smart coder coding တွေကိုကျွန်တော်တို့ကမဖတ်ဘူး။ဖတ်တဲ့အချိန်မှာလည်းနားမလည်နိုင်သေးဘူးဆိုရင်ကျွန်တော်တို့ဒါ smart အာရေး smart ကြတဲ့ coder တယောက်မဟုတ်သေးဘူးလို့ကျွန်တော်တို့ဟိုကြံပြင်းသတ်မှတ်လို့ရပါတယ်။နောက်တစ်ခုကကျတော့ကျွန်တော်တို့ဒါဘူးပေါက်တာမလို့ရေးပါတာပြီးရောဆိုတာကုတ်တည်ရေးနေသေးပဲလားဆိုဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ dat date programmer လို့ခေါ်တာပေါ့နော် dat date ကုတ်တာလို့ခေါ်တာဘယ်လိုမျိုးလဲဆိုတော့ဥမာအပေါက်ကြီးဟိုရေးဘူးကြီးတစ်ခုရှိတယ်ဗျာအဲရေးတိုင်ကြီးတစ်ခုရှိတယ်ဟိုနားမှာပေါက်တယ်ဆိုလို့ရှိရင်တိတ်လေးနဲ့ပိတ်လိုက်ဒီနားမှာပေါက်တယ်ဆိုတိတ်လေးနဲ့ပိတ်လိုက်ပေါ့နော်အဲ့လိုအဖအရာဘလဝနဲ့ရေးနေတယ်ဆိုရင်တော့တေချာရဲ့ဒါစမတ်ကြဖို့လုံးဝမဖြစ်နိုင်ဘူးကျွန်တော်လည်းအဲ့လိုပဲကြုံမှုတယ်ကျွန်တော်အရှိကိုရောက်လာတဲ့တချို့ project တွေပေါ့နော်အာဘလောက်တောင်ဆိုလဲဆိုအဲ့ထဲမှာရှိရတချို့ဟိုပါဗောနော်ဒီ plugin တွေကိုကျွန်တော်ဆွဲဖြုတ်လိုက်တယ်မဆိုင်ဘူးလို့ထင်ပြီးဖြုတ်လိုက်တယ် site ကတောင်းသွားတယ်အဲ့လောက်ထိကိုဆိုတယ်ဘယ်ကနေချိတ်ဆက်ပြီးတော့ဘလိုတွေလေပတ်နေမှန်းကိုမသိတော့အောင်ဘာတစ်ခုမှမထိရဲတော့အောင်အထိကို तू ကပြောရင် तू ထဲကဘာမှသွားမထိနဲ့အဲ तू က तू ဒီ online မှာ run နေတယ်တခုခုသာပြင်လာနဲ့ account တောင်းပြီအဲ့လောက်ထိကို तू ကဟိုဘလိုပြောမလဲ code တွေကအရင် messy ဖြစ်တယ်အရင်ရှုပ်ထွေးတယ်ပြောရရင်တော့ဗျာရေးထားတာကရှင်းရှင်းလေးပဲဟိုဘူးပေါက်တာမလို့ยีปาราပဲหลูฉินเลยဆိုတော့ပုံစံပေါ့เนาะအဓိကအဲ့တော့ဟိုဗာလွတ်လိုက်ဆိုအဲ့ဘူးပေါက်ကြီးကိုအဲ့လိုတိတ်တီနဲ့ပိတ်ပြီးရေခတ်လာတယ်ရေခတ်ထားတဲ့သဘောပဲအဲ့တော့ကိုကတခုခုသွားထိရတယ်အဲ့တိတ်ကလေးကကွာတာနဲ့ရေယူတော့အဲ့တော့ကြာတော့အဲ့ group ကဘလို့မစမတ်မကြတဲ့ဟာမျိုးဖြစ်တတ်ပါတယ်အဲ့လိုဖြစ်နေတယ်ဆိုရင်ကျွန်တော်တို့ဒါစမတ်ကုတ်တာတယောက်မဖြစ်သေးဘူးလို့ကျွန်တော်တို့သတ်မှတ်လို့ရပါတယ် okay နောက်တစ်ခုကကြာတော့အာရင် project နဲ့ပေါ့เนาะအခု project ပုံစံ2တွေကိုเนาะပြန်အသုံးမချပဲအချိန်ချင်းပြန်ရင်းနေစေဆိုတော့ဘလို့မျိုးလဲဆိုတော့ကျွန်တော်တို့ကုတ်တွေရေးတဲ့အခါမှာ application specific ဆိုတာရှိတယ် application specific ဆိုတာဘယ်လိုမျိုးလဲဆိုတော့ဥမာကျွန်တော်တို့ရေးတဲ့ application နဲ့သက်ဆိုင်တာကိုတက်တီးတက်ခွဲရတာရှိတယ်တချို့ဟာတွေကအဲ့လိုမဟုတ်ဘူး application တိုင်းမှာအသုံးရတဲ့ဟာတွေရှိတယ်ပေါ့ဥမာပြထားပါတော့ကျွန်တော်တို့ဟို website ပဲထားပါတော့ website နဲ့ကျွန်တော်နမူနာပြောရမယ်ဆိုရင် website တိုင်းမှာ blog ဆိုတာပါတယ်အခြေခံအပြင် blog လို့ပြောပေမဲ့ဒီကောင်ကသတင်း site ကိုရောက်သွားရင်သတင်းတင်တာဖြစ်မယ်အဲ့တော့အဲ channel company site ကိုရောက်သွားရင် company နဲ့ပတ်သက်တဲ့ event တွေကိုတင်တာဖြစ်မယ်အဲ့လိုပေါ့နော်အဲ့လိုမျိုးဒီ blog module ကိုကျွန်တော်တို့ကဒီ project မှာလည်းအစ်စ်အစအပြန်ရေးနောက်ထပ် project မှာလည်းအစ်စ်အစအပြန်ရေးဆိုတေးကြတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ပုံစံတူတွေပြန်အသုံးမချတတ်သေးဘူးတကယ်တမ်းဖြစ်တဲ့နာကနောက်ထပ် project ရောက်လာလို့ရှိရင်အရင် project တုန်းကငါဒီ blog module ရေးထားတယ်အဲ့ဒါလေးကိုကျွန်တော်တို့ module အနေနဲ့ attach လုပ်လိုက်တာနဲ့ကျွန်တော်တို့သုံးလို့ရအောင်ရေးတတ်ဖို့လိုပါတယ်အဲ့ဒါမှသာအာကျွန်တော်တို့ဒီဟို smart coding ဆိုတဲ့အဆင့်ကိုရောက်ပါလိမ့်မယ်မဟုတ်ဒီနေရာမှာလည်းကျွန်တော်ပထမပြောသွားတဲ့ဟာလိုမျိုးပေါ့နော် project တစ်ခုရဲ့ကြာချိန်တွေကအစားဒီနေရာဒီမှာအများကြီးစကားပြောသွားပါလိမ့်မယ်တက်ရောက်မှုရှိပါလိမ့်မယ်နောက်တစ်ခုကကျတော့လူအများနဲ့သူ့အပိုင်းကိုယ့်အပိုင်းတာဝန်ယူပြီးရေးလို့မရသေးဘူးလားဒါလည်းတော်တော်ရေးကြည့်တယ်ကျွန်တော်တို့ကုတ်ရေးတဲ့အခါမှာတယောက်တည်းပဲအားလုံးအစားဆုံးရေးလို့အဆင်မပြေဘူးအာမရဘူးလားဆိုတော့ရတယ်ကျွန်တော်လည်းငငယ်တော့ဆိုရင်ကျွန်တော်ရေးနိုင်တယ်တယောက်တည်းရှိသမျှ project အားလုံးကို project ကြီးတစ်ခုလုံးအစားဆုံးရေးတယ်ဒါမှမဟုတ်တကယ် real life မှာကျတော့အာကျွန်တော်တို့ project တစ်ခုဆိုတာဒီတိုင်းပြီးရမှာမဟုတ်ဘူး
client ကိုတွားပြီးဆက်ဆံရတာရှိတယ်နောက်ပြီးတော့အဲ့လိုပေါ့နော်ဟိုဆက်ဆံ analysis တွေလုပ်ရတာရှိတယ် marketing တွေရှိတယ်အများကြီးပဲကျွန်တော်အဲ့ဒါအားလုံးအကုန်လုံးတယောက်တည်းပဲရေးလို့အဆင်မပြေဘူးအဲ့တော့ဘာလို့ ਆ လဲဆိုတော့ project တွေကို तू ကဒီအပိုင်းကိုတာဝန်ယူဒီအပိုင်းကိုတာဝန်ယူအဲ့လိုမျိုးရေးရတယ်ဥပမာဆိုရင်အခုခေတ်ဆိုပို့ဆိုးတယ်ဗျာတယောက်က back end ရေးတယ်တယောက်က front end ရေးတယ်တယောက်ကကြတော့ mobile app ရေးတယ်အဲ့လိုမျိုးတွေရေးရတာဖြစ်တဲ့အတွက်ကြောင့်ဘာလို့ ਆ လဲဆိုတော့ तू အပိုင်းကိုအပိုင်းခွဲပြီးတာဝန်ယူပြီးရေးတတ်ဖို့လိုတယ်ဘလိုမျိုးလဲဆိုဥပမာမင်းကလက်အပိုင်းရေးမင်းကခေါင်းအပိုင်းရေးမင်းက6 6ရောက်အပိုင်းရေးမင်းကအကိုအပိုင်းရေးပြန်ဆက်လုံးဝဆက်လို့မရဘူးဆိုလို့ရှိရင်သေးကြတယ်အဲ့ဒါဆိုရင်ကျွန်တော်တို့ smart coding မဖြစ်သေးဘူးတကယ်တမ်း real life မှာကျတော့ကျွန်တော်တို့ကုတ်ရေးတဲ့အခါမှာဟိုအဲ့လိုလူများနဲ့ပေါင်းရေးဖို့အတွက်ဘလိုရေးရမလဲဆိုတော့ practice တွေပေါ့နော်အဲ့ဒါတွေကချိန်ပြီးသားပါအဲ့ practice တွေကသူများတွေရေးထားတဲ့နီးလန်းတွေကိုလည်းယူလို့ရတယ်လို့ကိုကိုတိုင်းရင်းရင်းနဲ့လည်းဒီအကောင်းဆုံးနီးလန်းတွေကဘာလဲဆိုတာသိလာလိမ့်မယ်ပေါ့နော်အဲ့ဒီအပေါ်မှာလည်းကျွန်တော်တို့လေ့လာလို့ရတယ်အဲ့လိုမှမဟုတ်ပဲねကိုရေးသမျှကုတ်တွေသူများနဲ့ပေါင်းလို့မရသေးဘူးတေးကြတယ်အဲ့ဆိုကျွန်တော်တို့ smart ကုတ်တာမဖြစ်သေးဘူးလို့ကျွန်တော်ယူဆလို့ရပါတယ်ဒါကတော့ပြောရရင်ကိုကုတ်တွေရေးနေရင်ねနောက်ချိန်ကြလို့ရှိရင်ဒီလိုလေးရေးလိုက်မယ်ဆိုကျွန်တော်ဟိုအပေါ်ဘက်ကပြောခဲ့တဲ့အချက်တွေအားလုံးပြည်လဲသွားတယ်ပေါ့နော်အဲ့လိုမျိုးပြည်လဲသွားမယ်လို့မတွေးတတ်သေးဘူးဆိုရင်တော့ဒါကကျွန်တော်တို့ smart ကုတ်တွေမဖြစ်သေးဘူးလို့ကျွန်တော်ယူဆလို့ရပါတယ်ဟုတ်ကဲ့အဲ့ဒါတွေကတော့ကျွန်တော်တို့ဒီ smart coder ဖြစ်ဖို့အတွက်ရှောင်ရမယ့်ဟာတွေပေါ့အဲ့ဒီဟာတွေမဖြစ်တော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒါ smart coding ဘက်ကိုချဉ်းကပ်လာပြီးလို့ယူဆလို့ရပါတယ်အဲ့လို smart coder ဖြစ်မှသာပြောရလို့ရှိရင်ဟိုရေးရှိမှလည်းတက်တာမယ်နောက်ပြီးတော့ပြီးတော့ဒီကျွန်တော်တို့ဝင်ငွေလည်းအတိုင်းအတာအထူးပြီးပို့ပြီးတော့အဆင်ပြေမယ်မဟုတ်ဘဲနဲ့အဲ့လိုမဟုတ်ဘဲနဲ့အရန်ဟိုဘယ်လိုပြောမလဲအဲ့ဒီအချက်တွေနဲ့ပဲအဲ့ဒီအချက်တွေထဲမှာပဲရုံထွက်နေရသေးပဲဆိုလို့ရှိရင်တေးကြတယ်ကျွန်တော်တို့ coder တွေလူမွေးလူအောင်ပြောင်းအောင်မဟုတ်ဘူးဘာလို့ဆိုတော့မနေ့ကညနေမိုးချုပ်ပြဿနာတွေပဲတက်ပြီးတော့ဒုက္ခများနေမှာပတ်စံရှားရတာလည်းအရင်ပင်ပန်းပါလိမ့်မယ်ဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်ဗျဒါကတော့ကျွန်တော်တို့ smart coding ရေးတဲ့ဟာတွေနဲ့ပတ်သက်ပြီးတော့တင်းတင်းတိကျတဲ့အကြောင်းတွေဆွေးနွေးတာပါဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်